Academy ကအင်မတန်ချစ်စရာကောင်းပါတယ်လှလည်းလှပါတယ်ဘာဖြစ်ဆိုကျွန်တော်တို့ညီကောင်မတို့တွေတစ်နှစ်တာစူးစမ်းခဲ့တဲ့လေပူထဲမှာမိုးရွာထဲမှာစူးစမ်းခဲ့တဲ့ရလတ်တွေကိုတစ်နှစ်တာချီးမြှင့်တဲ့ပွဲလေးပါအဲ့ဒီအတွက်လည်းတော်တော်ချစ်စရာလည်းကောင်းပါတယ်အားလုံးရဲ့ရင်ထဲမှာလည်းပီတိတွေဖြစ်နေကြတယ်မင်းရတဲ့လူတွေအကုန်လုံးလည်းကျွန်တော်တို့ပီတိကိုကူးဆက်နိုင်မယ်လို့ထင်ပါတယ်တားကလည်းရွှေကြိုပါတယ်အဲ့ဒီမှာဝမ်းသာစရာတပြီးတော့ဒီပွဲလည်းခဏခဏရောက်တယ်လေတားကဒီနာကိုလာပြီးပို့နေရတာအဲ့ဒီဒီနေ့တော့တက်ဖြောင်တက်မယ်လို့ဆိုပြီးတော့တက်ဖြစ်တာပါတော်တော်ပျော်စရာကောင်းပါတယ်ပါတီပွဲလေးပေါ့နော်ကျွန်တော်ကလည်းညီလေးနေတို့နဲ့ကျွန်တော်နဲ့ဦးစင်ဝိုင်းနဲ့ရိုက်ထားတဲ့ကားလေးမကြခင်ထွက်တော့မှာပါအဲနိုင်ငံကြီးသားလို့အမြင်ရတယ်အဲ့ဒီကားလေးကတော်တော်လေးကိုကောင်းတယ်ကျွန်တော်ခိုင်းလည်းကောင်းတယ်လောရတဲ့ character လည်းမိုက်တယ်ပြောတဲ့တုတ်ကလေးလည်းမိုက်တယ်ဇလန်းတော့ကြိုပြောလို့မရလို့ပါခင်ဗျာโอเคကြားနေစရာတော့ဒီဇင်ဘာလောက်မှထွက်မယ်ထင်ပါတယ်โอเคပါ